ါမျိုးတွေကတော့ဟိုဆောင်းတောက်ထင်မှာမဟုတ်ဘူးဒီအနုပညာလို့လုပ်တဲ့လူတိုင်းလည်းဂျုံမှုမှာပဲလေဒီ Facebook ပေါ်မှာလာပြီးပြောကြရတယ်ပေါ့နော်ဟိုဒါတော့ဟိုကိုယ်တိုင်လက်မခံတော့ဘာမှမဖြစ်ဘူးပေါ့နော်ဒါမဲ့ဆောင်းတို့အနုပညာအလုပ်ကကြတော့ဟိုပြိသက်ရှိမှလုပ်နေရတဲ့အလုပ်ဖြစ်တဲ့အတွက်ဟိုပြိသက်ကမြင်နေရပေါ့နော်ပြိသက်မြင်ပြီးတော့အဲ့လိုပြိသက်ရဲ့ပြောစရာတခုလိုဖြစ်နေတာပေါ့ဒါမဲ့တချို့ဟိုအပြင်ကလူတွေလည်းအများကြီးပဲဒီလိုမျိုးလုပ်နေကြတာလည်းအများကြီးပဲရှိရပေါ့နော်အဲဒါမဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အများကြီးတော့မပြောချင်ပါဘူးဟိုတကယ်လုံနေကြတဲ့လူတွေဆိုလို့ရှိရင်လူမသိလိုက်ရဘူးဘူးကမပြောကြဘူးပေါ့နော်ကိုကကြာကိုလိပ်ပြာလုံလို့ဖြေလိုက်တဲ့ဟာကြတော့ဟိုပြိသက်အဲ့လိုဘယ်လိုပြောမလဲတချို့ကြတော့အရင်ပြောချင်တဲ့လူတွေကြတော့တတိထားစရာတခုလိုဖြစ်သွားပါပေါ့နော်လက်တလောတော့ဆောင်းဒီကြောညာလေးကမရှယ်ပိုင်းလေးပို့ပြီးရိုက်ဖြစ်နေပါတယ်ဇလန်တန်းလောလောဆယ်တော့ဆောင်းအဲရိုက်ဖြစ်တာမရှိသေးဘူးပေါ့နော်ဟိုအမတီဖုန်းနဲ့ပဲဆက်ပြီးတော့စာချုပ်လေးချုပ်ပြီးတော့အမတီကိုဇလန်တွဲလေးပဲရိုက်နေဆိုတော့အခုလောလောဆယ်တော့ဇလန်တွဲရိုက်ဖြစ်တာမရှိသေးပါဘူးအဲ့လို့ညာတော့ဒါဆုံးတော့ကြောင့်မင်းသမီးလောက်ညာဆိုတော့ဟိုဇလန်းနေပဲပေါ့နော်ပို့ပြီးတော့ကာရိုက်တာအရင်ကာရိုက်တာနဲ့မတူတဲ့ဟာလေးပို့ပြီးတော့ရိုက်ချင်တယ်အဲ့လိုဆက်ပြီးတော့ဟိုအခုဇလန်းတွဲလေးညာလည်းပေါက်လာဆိုတော့လေစက်တိုက်ပြိသက်ရှိမှစက်တိုက်ဒါလေးတော့ချပြချင်တာပေါ့ဟုတ်အခက်ခဲကတော့မျိုးစုံပဲပေါ့နော်ဆုံးတော့ဒီဟိုအလူညာလည်းကြောင့်မှာရှောက်လို့ရှင်အဲ့လိုအစအချင်းကတော့ဟိုတခန်းဒီခန်းလေးအဲ့လိုတွားပြရှက်ရတယ်အဲ့ဒါအောင်မှတနေကုန်ရှူတင်မှာနေပြရတယ်ပေါ့နော်ပြီးတော့အနေခံရတယ်လည်းအများကြီးပဲအဲ့လိုဟိုကိုစင်ရိုက်ပြလို့ရတဲ့သားနဲ့ပေါ့အဲ့လိုတနေကုန်ဆောင်ဟိုင်းထားပြီးတော့နောက်ဆုံးမှရိုက်ပြရတော့ပေါ့အဲ့လိုမျိုးကြီးလည်းအများကြီးပဲကြုံခဲ့ရတယ်အဲ့ချိန်မှာအဓိကကဆောင်းအမေဆောင်းမေအမြဲတမ်းရှူတင်ကိုလိုက်ပြရပေါ့နော်ဘာမှမဖြစ်ခင်ညာဒီအမဒီဘုံကမင်းသမီးမဖြစ်ခင်ညာရှူတင်ကိုတနေကုန်လိုက်ဆောင်ပြရပေါ့ပြင်းပြင်းမှန်းနဲ့လေအကြောင်မလို့သူကအဓိကဖြစ်နေတယ်သူဖြစ်စီနေတာဖြစ်နေတဲ့အတွက်ဆုံးဒီစိတ်တက်ကြတဲ့အချိန်ဆိုလို့ရှိရင်အဲ့လိုအမေကိုပြန်ပြီးတော့တွေးမိတာပေါ့နော်ဟိုအမေကတကယ်ဖြစ်စီနေတာဆိုတော့သူပြန်မှန်းခံပြီးတော့ဟိုပြန်မှန်းခံပြီးလိုက်ပေးထားတာလေးပြန်တွေးပြီးတော့ဒီအလုပ်ကိုလက်မလျှော့ဖြစ်တာပေါ့အရင်ဝမ်းသာပါပဲအရင်ပျော်တယ်ဆုံးဆိုလို့ရှိရင်အဲ့လိုကိုနဲ့ပတ်သက်တဲ့ interview ပဲဖြစ်ဖြစ်အဲ့လိုကြော်ညာတစ်ခုကတင်လိုက်တဲ့ post ပဲဖြစ်ဖြစ်ပေါ့နော် comment ကိုအကုန်လုံးတယောက်ချင်းစီက comment အကုန်လိုက်ဖတ်တယ်တို့ဘယ်လိုပြောထားလဲတို့ဘာဝေဖန်ထားလဲပေါ့နော်ဘာအကြံပေးထားလဲအဲ့လိုမျိုးတွေဖတ်ပြီးတော့အရင်ပီတိဖြစ်တယ်အခုဆိုလဲနောက်ဆုံးဆုံးပြောက်သွားတယ်မျက်နှာဖုံးချစ်သူဇလန်တွဲလေးပေါ့နော်ဒီဇလန်တွဲဆိုလဲအဲ့လိုပရိသတ်ကအားပေးကြရဲဆုံးဒီ page မှာပုံတင်လို့ရှိရင်အောက်မှာ comment လေးနဲ့အကြံပေးကြရဲဝေဖန်ပေးကြရဲဆိုတာအရန်ပြောရဲဟုတ်မျော်လင့်ဆုံးဆိုတာအပိမှုပဲပေါ့နော်ဆောင်းလူပြရင်ရှင်ကဒီပြိတ္တအပိမှုနဲ့ပဲဆက်သွားလို့ရဆိုတော့လေပြိတ္တဒီစီကအပိမှုပဲအများကြီးလူချင်ပါတယ်အဲ့အတွက်လဲဟိုပြိတ္တဒီအပိချင်အောင်လဲအများကြီးပဲဆောင်းကြိုးစားပါမယ်လို့ဟုတ်အာဆောင်းကဒီ online မှာ Amadi Vo Talent ခေါ်တဲ့ဟာကိုတွေ့ရတွေ့ရခါကျဆောင်းတို့တွားလျှောက်တယ်ပေါ့နော်အဲ့တုန်းကဆိုလဲဆောင်းတို့လျှောက်တုန်းကသူအယောက်900 600လောက်ရှိရပေါ့နော်အဲ့ထဲကမှာအစင်းစင်းဒီလို casting နေရွေးရအာဆရာဦးတီတို့ကပေါ့နော်တရုတ်ဆောင်မိုင်းနဲ့ပတ်သက်ပြီးအောင်ဆုံးဖြတ်ပြီးရပြီးတော့ casting ထဲမှာအာပါဝါရဲ့ခါကျတော့ဆောင်းတို့ဒီ15ယောက်16ယောက်လောက်ကိုဟို Amadi Vo ကတင်တန်းပေးရပေါ့နော်တင်တန်းတရုတ်ဆောင်တင်တန်းပေးရတင်တန်းပေးပြီးရခါကျတော့မှဆောင်းတို့ series လေးတွေ casting ဝင်နေတယ်သူ series ဆိုင်ရိုက်ဖြစ်တာပေါ့ရှောက်တယ်အများကြီးပဲရှောက်တာတော့တိကျဆောင်အဲတိကျဆောင်ပြန်ပွဲဆိုလို့ရှိရင်ခုနပြောတဲ့အတိုင်းပဲအမီနဲ့နှစ်ယောက်တွားပြီးတိကျဆောင်ပြန်ပွဲတွားတော့မပါရလဲအများကြီးပဲနောက်ဆုံးထိပါသွားပြီးတော့မှတကယ်ရိုက်မဲ့ခါကျရင်ပြုတ်သွားတာတို့ပြီးတချို့ကြတော့လည်းအဲ့လိုဇလန်းကိုအဆောင်ကတော့ပြောထားတာတမျိုးနောက်ဆုံးကြောင်းမှရိုက်မဲ့ပုံစံတမျိုးဆိုတာအားနဲ့အိမ်လှည့်ပြန်ခဲ့ရအားရအများကြီးရှိပါရဲ့ဟိုအဓိကကတော့ဆောင်းမိသားစုပဲပေါ့နော်မိသားစုအဖေအမေပြီးအမအပေါ့နော်အကြံပေးရာဒီဒီညာလေးကတမျိုးလေးလုံးလိုက်ဆိုပြီးအရလို့ပြောရလေးဆိုရင်အားထောက်ပြန်ခုစီးရီးကိုပြန်ကြည့်နော်ဘုံမစိတ်တိုင်းမကြောက်အဲ့လိုပဲတခုခုယူနေလို့ပဲမြဲခံစားရတယ်ပေါ့ဆိုစားရအောင်မယ်လို့ဒီညာမှာဘယ်လိုမှဆက်ပြီးစူးစားအောင်မယ်ဆိုရအောင်ဆက်ပြီးအနေဆက်စားရတယ်အဲဒါတော့နောက်ဆုံးတွေ့လိုက်တာကြောင့်ဆောင်းတယောက်တည်းဂျုံရအောင်ပေါ့လေဒီအတန်လုံးလုံးနေလူတော်များလဲဂျုံရတဲ့ကိစ္စဆိုတော့ဆောင်းအနေနဲ့ဟိုဘာမှပြောပါတော့ဘူးပေါ့နော်ဆောင်းမိသားစုကလည်းနောက်ပိုင်းရှိနေတာဆိုတော့အဲအဲ့ဒါကိုကအားတင်းပြပြတကယ်လဲကိုကပြန်စဉ်းစားလေဒီလုပ်ကိုကိုဆုံးလွန်နိုင်လားဆိုပြီးတော့လည်းပြန်စဉ်းစားရပေါ့နော်တကယ်လဲဆုံးလွန်နိုင်တဲ့အခါကျတော့ကိုကပြန်အားတင်းပြပြတော့ဆက်ရိုက်ပါဦးကိုကအခုအဲ့လိုဖက်စစကောင်မလေးဆိုပေါ့နေရဆိုတော့အရင်အဲ့လိုမျိုးလေးရိုက်ချင်အရင်ဝမ်းသာပါရဲ့ပြိတဲ့လူမျိုးကြီးကြောင်းလာဆိုတော့လေအခု
ကိုရီးယားကားတွေပါဆိုလဲဒီလိုမျိုးဆက်မှန်ဒီလိုမျိုးလုံနိုင်ဆက်ကိုလုံနိုင်တဲ့ကာရီတာတစ်ခုပါမှဆက်ကပေါက်တာပေါ့နော်အဲ့ဒါကိုကိုရီးယားမှာဆိုလို့ရှိရင်လည်းဟိုအပြစ်တင်တာမျိုးကိုဖန်တာမျိုးမရှိကြဘူးလေသူတို့တရုတ်ဆောင်ကောင်းနေတရုတ်ဆောင်တော်ရပဲရှိမှုကြနောက်ပိုင်းတည်ရခုဆိုတော့မြန်မာနိုင်ငံမှာဆိုလဲဒါတရုတ်ဆောင်ကောင်းလိုက်တာတရုတ်ဆောင်တော်လိုက်တာဆိုပြီးပဲရှိမှုကြရဲ့ဒီဓာတ်ကြီးကိုတမျိုးသက်ကြီးထိုင်ပြီးတော့ပြောနေတာမျိုးသိမရှိကြတော့ပေါ့နော်အဲ့ဒါဆိုတော့နောက်လုံမယ်ဆိုလို့ရှိရင်လည်းရဲဝန်နဲ့လုပ်ရပါအဓိကကဟိုရုပ်ရှင်ကြီးရဲ့ဆောင်ရုပ်ရှင်ကတော့များကြည့်ရဲ့ပြီးတော့ရှေ့စီညာရဲ့ကားရည်လေးကြည့်ရပေါ့နော်ရှေ့မှာစီညာရဲ့ဘလိုမျိုးလုပ်သွားကြလဲဆိုတော့ကျွန်တော်များကြည့်ရဲ့အဲ့လိုဝင်လေးတာလေးပါအဲတော့ကအဲ့လိုပြောလို့မရတော့ဆိုတော့အများကြီးပဲဆိုတော့လေကိုယ်စီးရီးတစ်ခုကြည့်လိုက်ပြီဆိုတော့အဲ့တယောက်ကိုကြိုက်သွားရင်မင်းသမီးကြိုက်သွားရင်အဲ့လိုမျိုးဆိုတော့အဲ့လိုအိုက်ဒိုးရတော့အများကြီးပဲအဲ့ရှေ့ဆက်ပြီးတော့လဲဆောင်စီးရီးလေးရိုက်သွားပါအောင်လေတော့ခါကြရင်အားပေးကြပါအောင်လို့အခုတော့ဆယ်တော်ဒီပညာလေးအမီလေးရိုက်ခြင်းနဲ့ပေါ့နော်ဒါလေးဖတ်လာလို့ရှိရင်လည်းပြည့်စုံပြီးအားပေးကြပါအောင်ဆိုချင်ပါတယ်Thank you.